အားလုံးပဲမင်္ဂလာပါဗျာဒီ program မြန်မာလေးပြန်လေးကြိုဆိုပါရစေကျွန်တော်ဒီနေ့ဒီကျွန်တော်ဒီနေ့မြောက်ပြင်မဲ့အကြောင်းအရာလေးကတော့ADM element တွေဖြစ်တဲ့အသုံးများဆုံးဖြစ်တဲ့ element type တွေကိုဆက်လက်မြောက်ပြပါရမယ်ပထမဆုံးအနေနဲ့ကျွန်တော်တို့စာမျက်နှာတက်ကိုရေးယူလိုက်အောင်ဟုတ်ကဲ့စာမျက်နှာတက်ကိုရေးယူရမယ်ဆိုရင်ဘောမြောက်သုံးကြောင်းလေးမြောက်သုံးကြောင်းလေးတစ်ချက်နေအောင်လေဒီကနေဘောလေးဒီကမြောက်လေးကိုတစ်ချက်နေပါဝေးရနေဒီမှာနေမှာဘေးကနစမယ်အပေါင်းနေနေဒီနေ့မှာကိုကြိုက်တဲ့နာမည်ပေးထားခဲ့လို့ရတယ်ခင်ဗျကျွန်တော်လည်းလည်းမောင်လို့ပဲရေးလိုက်တာပဲ create ကိုနေမယ်ဒီပထမဆုံးစရောက်လာတာဒါ main CS ဆို JavaScript ရောက်နေတယ်ကျွန်တော်တို့ကအခုလောလောဆယ်ဒီမှာ ADM ဖြစ်တဲ့အတွက် ADM ကိုပြန်ပြောင်းလိုက်အောင်အဲ့တော့ ADM အဲ့ဒါလေးကိုတစ်ချက်နေပါမယ်ဒီအားဆိုရင်တော့စာမျက်နှာတစ်ခုရပြီနော်ဒါတော့ဒီ skill application နေတာသူပြပေးထားတဲ့အကြောင်းအရာကြီးအဲ့ဒီကိုကျွန်တော်ပထမဆုံးလေးချင်းပြမယ်ကျွန်တော်ဒီ video မှာချင်းပြခဲ့သလိုပဲတိုင်အောင် ADM လာမယ်အဲ့ဒါပြီးရင်ADM လာမယ်ဒီအောင်ဆုံးမမြင်လားမသိဘူးADM ဖွင့်လာမယ်ADM ပေးလာမယ်ညာဟက်ခေါင်းစဉ်လာမယ်ခေါင်းစဉ်ဖွင့်လာမယ်ညာဟက်ပေးလာမယ်ညာ body လာမယ် body ပေးလာမယ်အဲ့ဒါမှဆိုရင်သူရေးထားတယ်မီဒီယာရေးပေးထားတယ်မီဒီယာရေးပေးရတယ်တိုက်တယ်ရေးပေးထားတယ်တိုက်တယ်အဲ့တော့ဒါကိုဒီ project ရဲ့နာမည်ကိုပြောကျွန်တော် run ပြပါမယ်တိုက်တယ်မှာ ADM ရေးထားတယ် run လိုက်လို့ရှိရင်တိုက်တဲ့ ADM ကဘယ်မှာပေါ်လာလဲဆိုဒီပေါ်မှာခင်ဗျဒီပေါ်မှာပေါ်တယ်project နဲ့ဟိုတိုက်တဲ့ ADM ကျွန်တော်တို့ practice ပြန်ပါခင်ဗျဒီမှာ link via site check sky CS CS အဲ့ကြောင့်လည်းပါပြောရဆိုနောက် CS ကိုမှကျွန်တော်ဒီကျွန်တော် CS ဆက်လက်တင်ပြတင်ချမြောက်ဝယ်ပြီးမှပြောတယ်အနေမှာ CS ရေးတဲ့နေရာမှာ3မျိုးတော့အဲ့ဒါရေးရတဲ့နေရာမှာ3မျိုးပြောတယ်ဒီမှာတော့ JavaScript ဆိုတော့ JavaScript နဲ့ချိတ်ဆက်တဲ့နေရာမှာ3မျိုးနော်ကျွန်တော်ဆက်လက်လိုက်ရအောင်ကျွန်တော်ရင်ပြအောင်ပါဒီhypotenuse ဆိုတဲ့ခေါင်းစဉ်နေရာမှာအသုံးပြုတဲ့ A1 A2 A1 to A5 လို့ကျွန်တော်ပြောခဲ့တယ်ဗျာကျွန်တော် acidic ရှိပါတယ်ခင်ဗျအကြောင်းလည်းဟိုတကဆက်လက်လေ့လာမှာပြရတယ်မှာပိတ္တဟိုနတိတူဟိယဆိုတဲ့အနေရောဒီကြောင်းကိုခဏပြလိုက်အောင်ဒီနေ့ကျွန်တော်ဆက်လက်ပြောပြမှာတော့ဒီဟာမှာ3 programmer တွေ3မျိုးဖြစ်တဲ့P အကြောင်းကိုဆက်လက်လေ့လာအောင်ခင်ဗျP
P အင်္ဂလိပ်က P ပေါ့ဗျာP ကဘာကိုပြောရလဲဆိုရင်paragraph ကိုပြောရင်ပြောရတယ်နော် paragraph စာပိုက်တွေရေးရနေရမှာP တိုက်ကိုသုံးပြီးရေးရမှာဖြစ်ပါတယ်နော်ဟုတ်P တိုက်ကိုရေးမယ်ဆိုရင်အင်္ဂ bracket ရေးမယ်အင်္ဂ bracket ကြားထဲမှာP ကိုရေးမယ်ပြီးကြရင် bracket P ရေးမယ်တခါလေးရေးကြပါမယ်ဗျာပြီးကြရင် P ကိုရေးမယ်သူတို့နှစ်ခုရဲ့ကြားမှာကိုရေးချင်တဲ့အကြောင်းအရာတွေကိုရေးရမှာဖြစ်ပါတယ်ဗျာအောင်ကျွန်တော်တစ်ချက်ခေါက်လိုက်ရင်ဟုတ်အောင်ကြတော့ဂျာမှာကိုရေးချင်တဲ့အကြောင်းအရာတွေကိုရေးကျွန်တော်ကတော့ဒါ website တစ်ခုကနေ copy ယူပြီးကျွန်တော်ချပြမယ်နော်ဒီပိုင်းwebsite တစ်ခုကokay ကျွန်တော် website ကိုတော့မနေတော့လုံးဝကျွန်တော်မှတ်ထားတာပဲယူလိုက်ရမှာcopy နဲ့ space နဲ့ patch နဲ့okay များတယ်ကျွန်တော်နောက်တစ်ခါပြန်ယူလိုက်ပါဦးဟုတ်ပတ်ချပြီးတယ်ဘာလို့ကျွန်တော် website မှာတန်းပြီးပဲနောက်ကကိုယူရတယ်ဆိုရင် website မှာ copy ယူပြီးတော့ဒီစုံမှာတစ်ခါတည်းပတ်လာချလို့မရဘူးခင်ဗျလုံးဝရင် website ကကိုလိုချင်တဲ့အကြောင်းအရာကို copy ခဲ့ပြီးလုံးဝတစ်စင်ပတ်ချပြီးဆိုမှနောက်ကနေတစ်စင် copy ပြန်ယူမှအဆင်ပြေလို့မဟုတ်ပါခင်ဗျဟုတ်ကျွန်တော်ဒါလေးကိုလွှမ်းကြည့်လိုက်အောင်ဟုတ်မယ်ဒီနေ့တိုင်းပဲစင်ပြေတော့ပါရဂရာရေးတဲ့နေရာမှာ P ကိုအသုံးပြုပြောရတယ်ကျွန်တော်ဘာလို့ဒီအပေါ်ကမီဒီယာတွေတိုက်တဲ့အပေါ်ကမီဒီယာချာ UTF တဲ့ဘာလို့အားတွေကျွန်တော်သူစော်ရပြီးတဲ့အကြောင်းအရာကိုဒီမှာတစ်ခါတည်းလာသုံးနေဆိုတော့ဗမာစာကိုဟန်ကြည့်လို့ချင်းအကောင့်တွေပါမှာဝင်လို့ရအောင်ဖြစ်တဲ့အတွက်ကျွန်တော်တစ်ခါတည်းပဲယူလိုက်တော့ပေါ့ခင်ဗျာရင်ပြူမှာတော့ကျွန်တော်အားတွေဖြတ်ပြီးမှအဲ့ဒီ interview 3ကိုကျွန်တော်ရှင်းပြနေတာဖြစ်ပါတယ်ခင်ဗျာဟုတ်ပြီးတယ်ပြီးဆိုရင်တော့ကျွန်တော်တို့နောက်တော့ idea မှာ element ဖြစ်တဲ့အသုံးများသောအကြောင်းအရာကိုဆက်လက်သုံးများသောဖြစ်တဲ့ element ကိုဆက်လက်ကြည့်အောင်ပါခင်ဗျဟုတ်paragraph တိုက်ကိုပြီးသွားရင်ကျွန်တော်ဆက်လက်မြောက်ပေးမယ် ADM element တကူတော့ bottom ဖြစ်တယ်ဟုတ်အဲ့ဒါကိုစာရအောင် angle bracket ရေးမယ် angle bracket ကြားမှာရေးရအောင်ပြောရတယ်ဗျတော့ bottom အဖွင့်ရေးမယ်ပြရရင် bottom ပိတ်လာမှာခင်ဗျ
အားလေးတစ်ချက်ရမ်းကြည့်လိုက်အောင်ခင်ဗျဘလုံးမြင်တယ်ချင်းလုံးအားလုံးမြင်လာလို့ဒီခလုံးလေးတစ်ခုရလာမယ်ဖြစ်ပါတယ်ဗျာခလုံးလေးနှိပ်လို့ရတဲ့ခလုံးလေးတေးနေလို့မြင်လာတော့မသိဘူးထောင်းလိုက်ရင်ကလာတော့ချိန်တယ်အားလေးတေးနေတဲ့သူခလုံးကြားထဲမှာစာရေးလို့ရတယ်စာသွားရေးကြည့်အောင်ပြတစ်ချက်ရမယ်ဘောတော့နှစ်ခုကြားမှာစာတစ်ခုရေးလို့ရတယ်သူ့ဘာလို့နာမည်ပေးအောင်မလဲမြန်မာလိုရေးလိုက်မှာတစ်ချက်ရမ်းကြည့်အောင်ခင်ဗျမြန်မာဆိုတဲ့ကလုတ်လေးတစ်ခုကြားပြီးဖြစ်ပါတယ်ဗျာဘောတော့ဆိုတာကလုတ်တွေရေးတဲ့နေရာမှာအသုံးပြုရင်ဖြစ်တယ်ခင်ဗျဘောပလီကလုတ်လေးပုံစံမျိုးပေါ့ခင်ဗျအဲ့လိုကလုတ်တွေပြုလုပ်တဲ့နေရာမှာအသုံးပြုထားတယ်ဒီမြန်မာဆိုရင်ကလုတ်ကိုနှိပ်လိုက်လို့ဘာလို့စမသွားဆိုရင်တော့သူကကလုတ်ကိုနှိပ်လိုက်လို့ချင်းကိုပေါ်ချင်တဲ့အကြောင်းအရာတွေပေါ်ဖို့ရအတွက်ကတော့JS ဆိုတဲ့ JavaScript နည်းပညာနဲ့လုံဆောင်မှာရမယ်ခင်ဗျအဲအကြောင်းအရာတွေလည်းဒီ HTML ပြီးလို့ HTML ပြီးရင် CSS ပြီးလို့ချင်း JavaScript အကြောင်းအရာတွေကိုကျွန်တော်ဆက်လက်အများကြီးပြီးသွားမှဖြစ်တယ်ခင်ဗျအသုံးများဆုံးဖြစ်တဲ့ဟာတွေပဲအရင်ဆက်လက်များဝင်မှဖြစ်ပါတယ်ခင်ဗျကျွန်တော်ဒီဗီဒီယိုကတော့ဒီလောက်ပါခင်ဗျဖော်တော်ချင်းနဲ့ programming language ကိုလေ့လာခြင်းနဲ့ညီကိုများအတွက်ကျွန်တော် channel လေးကို like and subscribe လေးပြုလုပ်နိုင်ပါတယ်ခင်ဗျ